Hi မင်္ဂလာပါနင်းနေတငယ်ချင်းရှူကီကိုပြောတာပါရှင်ဟိုနင်းနေတငယ်ချင်းရှူကီရေနင်တို့လမ်းထဲမှာပေါ့နော်ဟိုတငယ်ချင်းတွေစုပြီးတော့မိုင်းလို့ရေကြီးကြောင်းလှုပ်ရှားနေငါ့ကိုဆောင်တငယ်နင်းကိုဆောင်မလားငါ့ကိုဆောင်မအောင်မေးရနော်တငယ်ချင်းအဲ့ဒါမစားတော့ပါဘူးရှင်တငယ်ချင်းရေမစားတော့ပါဘူးနော်ကျေးဇူးလည်းအများကြီးတင်ပါတယ်တငယ်ချင်းရဲ့ကြငါမစားတော့ဘူးပေါ့နော်နင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ငါတို့ပတ်တည်ရဆိုတည်ရင်ဒီနောက်ခါကျရင်လာခဲ့ခိငါတို့ညောင်မတွေ့ဘူးသေးဘူးဆိုတော့လာခဲ့ခိတငယ်ချင်းဒီအားလုံးကိုတငယ်ချင်းလို့မျိုးချက်ပါတယ်ဒီတငယ်ချင်းကတော့ချစ်ဆုံးတငယ်ချင်းပဲဖြစ်ပါတယ်တငယ်ချင်းတွေအားလုံးကတော့ချစ်ဆုံးတငယ်ချင်းပေါ့နော်တယောက်မှတော့မမြင်ဘူးပါဘူးမြင်ဘူးလေဆိုရင်တော့သူ့ကိုမြင်ဘူးပါတယ်မြင်ဘူးကဆိုတာကဒီ YouTube မှာမြင်ဘူးလေပေါ့နော်တငယ်ချင်းတချို့တငယ်ချင်းကြောက်တမ်းမဲ့ကြဘူးလားသူကပုံနေမပြကြဘူးပေါ့နော်ဘိုင်ဘိုင်မှာရှင်အားလုံးချစ်ပါတယ်နော်တငယ်ချင်းတွေအားလုံးလည်းချစ်ပါတယ်ဘိုင်ဘိုင်မှာရှင်